အလှပရမ်းကြိုက်ဂါဝင်နေကြိုက်ဘောင်းမီမွေးဦးဆိုသူဂါဝင်နေရမ်းကြိုက်တယ်အရန်အဲ့လိုအလှပပြင်ဆင်နေပေါ့ဟုတ်တယ်မိန်းကလေးရမ်းဆန်တယ်ဟုတ်တယ်သူ့အမေထက်မိန်းကလေးပူဆန်တယ်သူ့အမေနဲ့ပူတူတာပေါ့ရုပ်ကောလေနော်အခုဆိုသူတည့်ရလေသူလိုချင်တာလဲသူပြောတယ်စီကံရှိတယ်အဲ့လိုမျိုးပေါ့နော်ဒီရွယ်နဲ့သူငငယ်လေးတည်းလှုပ်ထားတဲ့ကကြာအစားအသောက်အစအဲ့လိုသူတေချာ train ထားတဲ့ခါကျတော့လောလောဆယ်တော့ okay တည်းရောနော်ကြီးလာအောင်ပြောတာဟော၄နှစ်ပြည့်သွားပြီဆိုတော့အခုကတော့ तू อ่ะသူ့တော့အကိုတို့ကတော့ဒါဟိုဘယ်လိုပြောလူကြီးတယောက်လိုပဲ तू ကိုမေးတယ် तू ဖြစ်ချင်တဲ့ဟာ तू အခုလည်းစပြီးတော့ဗောနော် train ထားဗောငငယ်လေးတည်းရပါ तू तू ဘာဖြစ်ချင်လဲဘိုက်စားရင်ဘိုက်စားတယ်ဗောဘယ်သွားချင်လဲနေမကောင်းနေလို့မကောင်းနေလို့မကောင်းဆိုတော့သူ့အတုံးပြန်ရအောင်ကိုကဒေရှာငငယ်လေးတွေလှုပ်ထားတော့အခုဆိုသူတည့်ရလေသူလိုချင်တာလဲသူပြောတယ်အစီကံရှိတယ်အဲ့လိုမျိုးပေါ့နော်ဒီရွယ်နဲ့သူငငယ်လေးတွေလှုပ်ထားတဲ့ခါကျတော့အစားအသောက်အစအဲ့လိုသူဒေရှာ train ထားတဲ့ခါကျတော့လောလောဆယ်တော့ okay တည်ရပေါ့နော်ကြီးလာအောင်ပြောတာအခုကတော့ဟိုတစ်ခါဟိုကိုတို့ဒီလိုပီယနိုတို့သူ့တင်မယ်ဆိုပြီးတော့ဝယ်ထားလိုက်တော့လေသူလာလာပြီးတော့ဆတ်ဆော့ဆာဆန်းနေပြီပေါ့သူမြင်နေတဲ့ခါကျတော့အတင်းအတော့တင်လို့လည်းမကောင်းအကူတို့ပါနည်းနည်းစပြီးတော့တီးတဲ့ခါကျတော့သူကတွေ့လို့ရှိရင်သူလာလာပြီးတော့တီးတယ်ဒါသူ့ဒီကလုတ်ဒီကလုတ်အပိုင်ပေးထားတယ်ဆိုအမှသူနောက်ပိုင်းအခုမြင်လာရင်တော့သူစိတ်ဝင်စားလာတော့အားကစားဆိုလို့အားကစားပေါ့ရေကူးတာအဲ့လိုတန်နစ်တွေသူတို့အရင်အကုန်လုံး try ပေးရတော့ပေါ့အဲ့ကြမှသူကသူဘယ်ဟာပိုကြိုက်လာလဲဆိုတော့ပေါ်လာမှာပေါ့နော်အခုကသူအလှပကြိုက်တာ哦သူကအခုအလှပကြိုက်တာတော့တေးကြပေါ့ပဲဘာလို့မထီနဲ့ပါလေးကိုသူကသူလည်းသူလည်းသူ့မိသချင်းတွေတော်တော်များရနားထောင်တယ်သူဟုတ်တယ်သူသချင်းဘက်တွေသူကြိုက်တယ်နောက်ဒီ fashion ဒီအလှပရမ်းကြိုက်ဂါဝင်နေကြိုက်ဘောင်းမီမွေးဦးဆိုသူဂါဝင်နေရမ်းကြိုက်တယ်အရန်အဲ့လိုအလှပပြင်ဆင်နေပေါ့ဟုတ်တယ်မိန်းကလေးရမ်းဆန်တယ်ဟုတ်တယ်သူ့မိထက်မိန်းကလေးပူဆန်တယ်အကူနဲ့တူတာတိတ်ဟိုအဲ့တော့မတိတ်မရှိဘူးနဲ့တူတယ်သူ့မိနဲ့ပူတူမှာပါဟုတ်ဟုတ်တယ်ဟုတ်တယ်သူနဲ့ပူတူဟုတ်တယ်သူ့မိနဲ့ပူတူတာပေါ့ရုပ်ကောလေနော်စိတ်ကတော့ဒါသူ့စိတ်နဲ့အကူတို့ဟိုတုံ့ပြန်တဲ့ပုံမှာသူပြန်တုံ့ပြန်တာဆိုတော့နော်တူတာတော့သူ့မိနဲ့ပူတူတယ်အကုန်လုံးပြောတယ်နော်နည်းနည်းကြည့်လာလို့ရှိရင်တော့မိနဲ့သချင်းတွေပါလေဆိုပေါ့ခွာရတော့ပြီးရှင်နေတော့အေးဘောအဲ့ဒါတော့စောင့်ကြည့်ရမှာပေါ့ဟုတ်ဟုတ်သူကအဲ့တမသူ့ခေါ်လာမလို့ဒီကူမလည်းတမီးလေးရှိရဆိုသူတို့ဆော့ဟိုတစ်ခါတော့သူတို့ဆော့ကြတော့ဒါပေမဲ့သူတို့ကအဲ့ရတာတော့ကြအခုဆိုရင်သူညဆိုတိတ်မအိတ်တော့ဆိုတော့17လောက်မှအိတ်တော့မနဲ့အဲ့ရတာတော့ကြသူမဆောင်တော့ဘူးဟုတ်ဟုတ်မေပြတ်ပခံတဲ့အနေအထားလေးရှိတိတ်မရှိတော့နည်းနည်းကြီးလာပြီဆိုတော့ဟိုဘယ်လိုပြောအောင်သူပြောသွားတာပေါ့နော်မပြောရင်သူလိုက်မေးတယ်ဆိုတော့ကိုအဲ့လိုကဒီနေ့ဆိုအခုသူနိုးလာတော့သူပြောခဲ့တယ်အပြင်ခဏအလုပ်ကိစ္စသွားမယ်ဆိုပြောသူရပဲချင်းပြန်လာအဲ့လိုမျိုးသူပြောတာပေါ့နော်ဘလိုမျိုးငငယ်တုန်းကလို့အဲ့လိုမတွေ့ငိုတာတွေပါတော့မရှိတော့နည်းနည်းလည်းနဲ့သူအပြောဆိုရလာပြီဆိုတော့သူပြောသွားတော့ပိုကောင်းတာပေါ့မတရားလည်းမဟုတ်တော့ကြတော့အမေရှိတဲ့နေတတ်လားအခုလိုလေးသူကသူအဆင်ပြေတယ်အကူနဲ့လည်းအဆင်ပြေကိုအလုပ်သွားလဲသူ့အမေနဲ့လည်းအဆင်ပြေတယ်နောက်သူနဲ့ဆော့တဲ့ကလေးနဲ့လည်းသူကအများနဲ့ရှိနေရခါကြောလေအဆင်ပြေပါတယ်။နည်းကြီးလာတော့သူသဘောပေါက်လာ။အဲအရင်ကလိုပဲလား။သူတို့ကလည်းအဲအဲ့ဒါတော့အဲ့လောက်တော့မဟုတ်ဘူး။နည်းနည်းပေါ့။အရင်တော့မဟုတ်တော့ပေါ့။သူ့ကိုစိုင်းစိုင်းနေလေ။အဲ့လိုဖြစ်လာဆိုတော့ဟိုအခုတခါလေကျရင်သူ့ကိုစကျင်သူ့မေရနည်းနည်းစတဲ့ခါကျရင်အဲ့လိုလာဆွဲရင်သူကနည်းနည်းပေါ့ပြောင်းပြီးတော့ဟိုကလောက်တော့ပေါ့။ဘလို့ရတယ်ဘလို့တွေတော့ပြန်ပြီးတော့ဘာလို့ရှင်း။အခုနောက်ပိုင်းကတော့နောက်တလို့ဖြစ်သွားပြီ။အရင်ကြီးဟိုလိုငငယ်တော့လို့အရင်မဟုတ်တော့မအော်တော့ဘူး။နောက်မှသူတိလာဆိုတော့အပျော်ပါတာဟုတ်ကျေးဇူးပါဟုတ်ထရှာလေးရောသူ့မေရောချစ်တဲ့ပိတ်သက်ကျေးဇူးတင်ပါတယ်လို့ကျေးဇူးပါဟုတ်